ကတိအတ္တတပတ္တတရဲ့အစအပြင်၃မျိုးဟောပြီးတော့နောက်၃မျိုးဆက်ဟောမယ်နော်အဲဒီတော့ပကတိအတ္တတပတ္တတမှာ၃ခုခုဒုတိယအတချင်းခန္ဓာရဲ့အစအပြင်၃ခုခုတတိယအချင်းပမောဇ္ဇရဲ့အစအပြင်၃ခုဆက်ဟောတော့နော်ကဲပြီးတော့မှပဲဆက်ပြောမယ်ပမောဇ္ဇရဲ့အစအပြင်ပမောဇ္ဇဆိုတာကတော့ဒီနေရာမှာဝင်လေထွက်လေအာနာပါနဘာဝနာကမ္မထံစည်းမျဉ်းမှုနဲ့နှိမ့်ချိုက်ဝင်လျောပျော်ပိုက်နေတဲ့သရဏပီတိလို့ခေါ်ဆိုအပ်တဲ့လူနေတဲ့နှိမ့်တဲ့ဝမ်းမြောက်မှုတစ်မျိုးပါမောဇ္ဇတရားပေါ်လာတယ်။အဲဒီပါမောဇ္ဇတရားပေါ်လာတဲ့အချိန်ခါမှာဒီပါမောဇ္ဇရဲ့အစအဖြစ်ဒီပါမောဇ္ဇမဖြစ်ခင်နှိမ့်တဲ့ဝမ်းမြောက်ခြင်းပါမောဇ္ဇတရားမဖြစ်ပေါ်ခင်ရှေ့ကတည်းအလွတ်အလွတ်သာလွန်တိမ်မွေ့နေတဲ့ကြီးစွာသောဝိလေကိုလည်းခြေသောအတော့ကာလကိုခေါ်ဆိုအပ်တဲ့အတော့ကာလပတ်လုံးကြီးစွာအသက်ရှူတဲ့ဝိလေကိုရှူသွင်းတဲ့အလားတူပဲဖက်လေကိုရှူသွင်းတယ်အလားတူပဲဖက်လေဝိလေနှစ်မျိုးလုံးကိုရှူသွင်းတယ်ပေါင်းလိုက်တဲ့အခါကျတော့ဘယ်နှခုဖြစ်သွားလဲ၉ခုပေါ့နော်အဲ့ဒီ၉ခုကိုနည်းနည်းလေးရှင်းရှင်းပြန်ပြောပြရောရောပဂတိအတ္တတပတ္တတကုသိုလ်ဆန္ဒသိပြင်းပြင်းပြပြမဖြစ်ခင်ဆိုကြစို့နော်ဝင်လေကိုရှုနေတယ်ထွက်လေကိုရှုတယ်ဝင်လေထွက်လေရှုသုံးမျိုး꿰သွားတယ်မဖြစ်လို့သုံးမျိုး꿰ရလဲလို့မြင်တော့ဒီထဲမှာလည်းဒီလိုယောဂီတွေတချို့လည်းလည်းရှောက်ကြည့်တာတွေ့ပါတယ်နော်တချို့ယောဂီများကဒီဝင်လေထွက်လေစိုက်လိုက်တဲ့အပိုင်းမှာဝင်လေသာထင်ရှားတယ်ထင်ရှားရင်ထင်ရှားတဲ့ဝင်လေကိုပဲကြိုးစားပြီးပြင်းပြင်းရတချို့ကြတော့ဝင်လေမထင်ရှားဘူးတဲ့ထွက်လေထင်ရှားထွက်လေထင်ရှားနေရင်လည်းထွက်လေထင်ရှားတဲ့ထွက်လေကိုပဲအာရုံယူပြီးတော့ဒီအာနာပါနကမ္မထံစီးပြန်ရတယ်တချို့ကြတော့ဝင်လေထွက်လေနှစ်မျိုးလုံးထင်ရှားနှစ်မျိုးလုံးထင်ရှားတဲ့ပုဂ္ဂိုလ်ကနှစ်မျိုးလုံးကိုအာရုံယူပြီးတော့စီးပြန်ရဒါကရိုးရိုးသုံးခုခေါ်တာပေါ့အဲ့ဒီသုံးခုမှရှိတာကိုပြောနေတယ်ကျိုးရမှာလည်းပုံစံတူလို့ဟုတ်ပါနော်ဒီသုံးမျိုးပြီးတော့ရိုးရိုးပဂတိအနေနဲ့အသက်ရှူလိုက်တဲ့စထိုင်ကြမှာ၃မျိုးပြားတယ်လို့နောက်ပိုင်းဒီအာနာပါနကမ္မထမ်းမှာရှင်မှုနဲ့တော်မှု၃မျိုးလုံးကိုတိလို့တဲ့ကုသိုလ်ဆန္ဒကိုပေါ်လာတယ်။ခုရှင်မှုတက်တက်ပြောမယ်ဆိုရင်တော့ဝင်လေရှင်ရင်လည်းရှင်တယ်ထွက်လေရှင်ရင်လည်းရှင်တယ်ဝင်လေရှင်ရင်လည်းရှင်တယ်လို့ရှင်သမျှအတော့ကာလပတ်လုံးတိလို့တဲ့ကုသိုလ်ဆန္ဒတရားလေးနဲ့အသက်ရှူပါထွက်လေရှင်ရင်လည်းရှင်သမျှကာလပတ်လုံးတိလို့တဲ့ကုသိုလ်ဆန္ဒလေးနဲ့အသက်ရှူထုတ်ပါဝင်လေထွက်လေနှစ်မျိုးလုံးရှင်နေတယ်ဆိုရင်လည်းရှင်သမျှကာလပတ်လုံးဝင်လေထွက်လေရှင်မှုနှစ်မျိုးလုံးကိုတိလို့တဲ့ကုသိုလ်ဆန္ဒနဲ့အသက်ရှူသွင်းမှာအသက်ရှူထုတ်ပါဆိုပြီးသုံးမျိုးဟောတယ်။ဒီတော့ရိုးရိုးကသုံးမျိုးကုသိုလ်ဆန္ဒနဲ့အသက်ရှူတာသုံးမျိုး။ပေါင်းလိုက်တော့ဘယ်နှမျိုးရှိသွားလဲ ?6 မျိုး။ဒီတော့ရိုးရိုးကသုံးမျိုးကုသိုလ်ဆန္ဒနဲ့ဝင်လေမှာ2မျိုးထွက်လေမှာ2မျိုးဝင်လေထွက်လေ2မျိုးပေါင်းလိုက်တော့3မျိုး။အလားတူပဲအဲ့ဒီကုသိုလ်ဆန္ဒနဲ့အသက်ရှူလာရကနေပြီးတော့နောက်ပိုင်းဘာဝနာကအချင်းတော်တော်လေးကောင်းလာပြီဆိုရင်အာနာပါနကမ္မထံစီးပြန်နေရတာကောကနှိမ့်ချမှုတွေပျော်ပိုက်တဲ့တရဏပီတိလို့ခေါ်ဆိုရတဲ့နုနေတဲ့ဝမ်းမြောက်မှုပမောက္ခတရားတစ်ခုပေါ်လာတယ်။အလွန်သိမ့်မွေ့လာတဲ့အာနာပါနကလည်းဒုက္ခမှတရားရှေ့ကတဲ့ကိုပို့ပြီးတော့အလွန်အလွန်သိမ့်မွေ့လာတယ်။အလွန်သိမ့်မွေ့လာတဲ့ဒီအာနာပါနလေးကိုရှုပါသုံးသပ်နေရတာကောကနှိမ့်တဲ့ဝမ်းမြောက်နေတဲ့ပီတိပမောက္ခဖြစ်နေတယ်အဲ့ဒီပိဋိပမောက္ခတရားဖြစ်နေတဲ့အချိန်ခါမှာလဲဝင်လေကရှင်ရင်ရှင်သာတော့အတော့ကာလပတ်လုံးဝင်လေကိုသိအောင်အသက်ရှူသွင်းတယ်။ခေါလေကရှင်ရင်လည်းရှင်သာတော့အတော့ကာလပတ်လုံးထွက်လေကိုသိအောင်အသက်ရှူထုတ်တယ်။ဝင်လေထွက်လေနှစ်မျိုးလုံးကရှင်နေရင်လည်းဝင်လေထွက်လေနှစ်မျိုးလုံးကိုရှင်သာတော့အတော့ကာလပတ်လုံးသိအောင်အသက်ရှူသွင်းတယ်အသက်ရှူထုတ်ပဲနှစ်ခုလုံးပြုလို့ရပြီးတော့ပေါင်းလိုက်တော့ဘယ်နှခုဖြစ်သွားလဲ၉ခုနော်ရိုးရိုးပဂတိ
ဝင်လေးထွက်လေးဝင်လေးထွက်လေးကရှိတဲ့ဝင်လေးထွက်လေးရှိတဲ့ဝင်လေးပြီးတဲ့ထွက်လေးရှိတဲ့ဝင်လေးထွက်လေးကသုံးခုခန္ဓာရဲ့အစွမ်းဖြစ်ပါကုသိုလ်ခန္ဓာနဲ့ရှင်ပြီးတော့ရှိတဲ့ဝင်လေးကတစ်ခုရှိတဲ့ထွက်လေးကတစ်ခုရှိတဲ့ဝင်လေးထွက်လေးကတစ်ခုသုံးခုနော်ခဏကမြတ်စွာဘုရားရှင်ပိဋိပါမောဇ္ဇရဲ့အစွမ်းဖြင့်အသက်ရှူတဲ့အခါမှာရှိတဲ့ဝင်လေကတစ်ခုရှိတဲ့ထွက်လေကတစ်ခုရှိတဲ့ဝင်လေထွက်လေကတစ်ခုပေါင်းလိုက်တော့ဘယ်နှခုဖြစ်ပါလဲ၉ခုနော်အလုံး၉ခုဖြစ်ပါတယ်နော်ဒါအလုံးတိမ်ပွင့်ကြည့်လိုက်နော်ကဲလည်းနည်းလေးဆက်ပြီးတော့ပဋိသင်္မိတာမဲ့ပါဠိတော်ရဲ့ဒီဟာလေးဆက်နားကြည့်ကြအောင်ပါမောဇာဝတိနတတောသုခမတရံဒီကအတ္တတပတ္တံအဒါနသေခတိအတ္တတောပိပတ္တတောပိဒီကအတ္တတပတ္တစိတ်တံဝိဟုတ်တတိဥပခာတံတိတန်ထာတိဟောနာပြီပါမောဇာဝတိနနိသဝမြောချင်းပါမောဇာဤအစွမ်းအဖြင့်ပါမောဇာဝတိနနုနေတဲ့ပီတိဟုခေါ်ဆိုအပ်တဲ့သရဏပိတိအမိရတဲ့နှစ်သက်ဝံမြောက်ချင်းပါမောဇ္ဇအစွမ်းအဖြင့်သရထောနှစ်သက်ဝံမြောက်ချင်းပါမောဇ္ဇတရားဖြစ်ပေါ်သည့်ထက်ဖြစ်ပေါ်သည့်မှအရှိကထက်ဒုက္ခမတရံအလွန်အလွန်သာလွန်တိမ်မွေ့စွာသောဒီကံရှိစွာသောအတ္တတံပတ္တတံဝင်လေထွက်လေကိုအတ္တနာသင်္ခါတိအတ္တနာဟုခေါ်ဆိုအပ်တဲ့ရှိစွာသောအတ္တကာလပတ်လုံးအတ္တတောပိဝင်လေကိုဖြစ်စေတဲ့ယဟန်ရဲ့တဏ္ဍာ၌၎င်းပတ္တတောပိထွက်လေကိုဖြစ်စေတဲ့ယဟန်ရဲ့တဏ္ဍာ၌၎င်းဒီကအတ္တပတ္တရှိစွာသောပဂတိဝင်လေထွက်လေမှဒီကအတ္တပတ္တပဂတိရှိစွာသောဝင်လေထွက်လေမှစိတ်တံဘာဝနာစိတ်တိဝိဝတ္တိနိဝေသွား၏ဥပ္ပခာဥပ္ပခာသဘောတရားတိတန်ထာတိကောင်းစွာတည်၍နေပေ၏စိတ်ကလေးကဘာဝနာစိတ်ကလေးကဒီနေရာမှာနစ်သွားတယ်နော်ဘာပြောတာဘာဝနာရဲ့စွမ်းအားကြောင့်ဝင်လေထွက်လေတွေကအလွန်တော့သိမ့်မွေ့သွားတယ်သိမ့်မွေ့ခြင်းတော့ရောက်သွားတဲ့အချိန်ခါမှာနောက်ဆုံးတော့အဲ့ဒီတတိကဒီသိမ့်မွေ့နေတဲ့လေလေးအပေါ်မှာတော့လည်းကပ်ပြီးထမ်းနိုင်ခဲ့ဆိုရင်ပေါ့မထမ်းနိုင်ဘူးတခြားကြတော့လေပြောက်သွားတယ်နော်ပြောက်ကြတဲ့ခင်ခါမှလဲကြည့်တယ်လို့သာအာယံယူပြီးတော့စိုက်တာထားလိုက်စိုက်ထားလိုက်လို့ချင်းဒီလေးလေးကပြန်ပေါ်လာပြီဆိုလို့ချင်းအဲ့ခါမှနမိတ်ကြောင်းလေးပေါ်လာပြီဒီနမိတ်ကြောင်းလေးကိုခိုင်ခင်အောင်လေ့ကျင့်လိုက်လို့နောက်ဆုံးဒီနမိတ်ကမျိုးကိုရောမျိုးကိုရောကနေတဆင့်ပြီးတော့တင်လိုက်လို့ဖြူတဲ့ဆွတ်ဆွတ်ဖြူတဲ့အယောင်ဆွတ်ဆွတ်ဖြူတဲ့အယောင်ကနေပြီးတော့နောက်ဆုံးအမတ္တကြည်လင်တော့ပါနေတဲ့အယောင်ပရိဘကနမိတ်ပဲကူးသွားပြီအဲ့ဒီလိုအာနာပါနဝင်လေထွက်လေကဝင်လေထွက်လေအဆင့်ကနေပြီးတော့ပရိဘာကနမိတ်အထိအဆင့်ဆင့်ကုသွားတဲ့အချိန်ခါမှာပရိဘာကနမိတ်ဖြစ်လာခဲ့ရင်ဘာဖြစ်လဲပဂတိဝင်လေထွက်လေကိုရှုနေတဲ့စိတ်ဒီဝင်လေထွက်လေကိုမရှုတော့ဘဲနဲ့အာယုံပြောင်းပြီးတော့ဒီပရိဘာကနမိတ်ဘက်မှာပြောင်းပြီးစိတ်လေးကဖတ်ဆိုကတ်သွားတယ်ဒါကအဲ့ဒီလိုကတ်သွားတာကိုပဂတိအတ္တပတ္တတလို့ခေါ်ဆိုအပ်တယ်ဝင်လေထွက်လေမှာစိတ်ကနစ်သွားတယ်လက်တယ်ဆိုရင်လည်းဘက်ဘက်ကြောင်းသွားလဲပေါ်လာတဲ့ပရိဘာကနမိတ်ဘက်ကိုကူးသွားတယ်နော်အဲဒီတော့ပေါ်လာတဲ့ပရိဘာကနမိတ်ဘက်ကိုကူးသွားတဲ့အခါကျတော့နောက်ဆုံးဥပ္ပခာတန်ထာတိဥပ္ပခာနဲ့ကောင်းစွာကြည်သွားတယ်ဆိုတော့သုဒ္ဓဆန်အစီထိုက်ပါမယ်လို့ပြောတာဒီတော့ဒီနေရာမှာဒီပရိသမီတဲ့မဲ့ပါဠိတော်ရဲ့စကားလေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒီအရှင်အတူမှလည်းပုံစံတူပဲခေါ်ထားပါတယ်နော်ဒီအရှင်အတူကိုရှုတဲ့အပိုင်းမှာကနမိတ်မပေါ်ဘူးလားပေါ်နေနေနော်အဲ့ဒီနမိတ်ပေါ်တဲ့အခင့်အခင့်အထိတော့ဦးဇင်းတို့တောင်းဆိုင်ဖို့လိုအပ်ပါတယ်နော်နမိတ်အပေါ်တဲ့အခင့်အထိမဆောင်ဆိုင်ပဲနဲ့ခြေကိုတဆင့်တက်ပြီးတိုးသွားခဲ့မယ်ဆိုရင်တော့အာနာပါနလုပ်ငန်းခွင်ကနန်းချော်ပြီးသွားတဲ့နော်အဲ့တော့ဒီနေရာမှာစိတ်လက်သွားပုံနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဝိသုဒ္ဓိမေမဟာတိကဆရာတော်ကိုအလွန်လွန်ကျေးဇူးတင်ဖို့ကောင်းပါတယ်ဘာဖြစ်လို့လဲပရိသမ္မိတာမဲ့ပါဠိတော်ကြီးကဘာကိုဆိုလို့ရဲဆိုတာကိုသူကဒီနေရာမှာတော်တော်လေးရှင်းပြထားတယ်နော်စိတ်တံဝိဟုတ်တတိတိအနုဂမေနအတ္တတာပတ္တသနာအတိဝိယဒုက္ခမတရဘာဝပတိယအနုပတ္ထေနိဝိဇေတဗ္ဗကာရပတ္တိဟိစိတ်တံဝိနိဟုတ်တတိတိကိစီဟောကိုအောင်ရုပ်မှုကိစီထိုးတယ်ဆရာတွင်တော့အပရိဆိုပြီးတော့ဒီလို
ဒါပေနေတော့ဝါဒတခုတော့အကြည့်လို့ပေါ့လေနော်အများအားဖြင့်တော့မကြိုက်တဲ့ဝါဒတခုဖြစ်ခဲ့ရင်တော့ဒီကြည့်လို့သုံးကြပါတယ်ဒီကြည့်ဝါဒကိုသူကအရင်ဖော်ပြထားတယ်ကြည့်ဝါဒကိုဖော်ပြပြီးတော့မှသမဏဝါဒလို့ခေါ်ဆိုအပ်တယ်မိမိရဲ့ဝါဒကိုနောက်ထပ်ပြီးဖော်ပြထားတယ်အဲဒီစည်းကမ်းကတော့ဦးဇင်းတို့သာသနာတော်ရဲ့ဒါပေအပြင်လာစည်းကမ်းကတော့ပရမဖော်ပြတဲ့ဝါဒကနှစ်သာရအဖြစ်မှတ
မရင်တော့ဒီလိုပြဿနာရှိတယ်ဆိုတာလေးကိုတော့ဇာဘိမမှတ်ကြောက်ကလေးကတင်ထားရတယ်။ဒီလိုမှတ်ကြောက်မတင်ထားဘူးဆိုလို့ရှိရင်အာကျုပ်ကဒီလိုဖြစ်ခုပါတယ်။ကုသမလာရနဲ့ကျုပ်နဲ့မတူပါဘူးဆိုပြီးတော့စကားကများချင်းညာနေပါ။ဒါကြောင့်ရှင်းတဲ့ကအစဉ်လာအဖြစ်ဘယ်လိုဝါဒလေးတွေဒီညမှာကောခဲ့ဆိုတာကိုသူကဖော်ပြထားတယ်။စိတ်တံဝိဝတ္တိတိစိတ်တံဝိဝတ္တိစိတ်နိရွေသွားဤဟုဒီကအနုဂမိနအစဉ်အဖြစ်အတ္တတပ္ပတ္တနာဝိလေထွက်လေတို့ဤအတိဝိယအလုံးလျင်ဒုက္ခမတရဘဝပတ္တိယသိမ်ဝင်ဉာဏ်တိဤအဖြစ်သောအလုံးသိမ်ဝင်ဉာဏ်တိအဖြစ်သောရရှိ၍သွားခြင်းကြောင့်အနုပထေနိဝိလေထွက်လေမထင်လားမမြင်လားခြင်း၌ဝိသေတဘကာရပတ္တိဟိသုဇံခြင်းခြင်းတိုက်သုဇံသုဇံခြင်းခြင်းအတော့အချင်းရသောရောက်ခြင်းတို့မှစိတ်တန်စိတ်ဒီဝိနိဝတ္တိနေရွေသွားပြီအတိအီတော့ကေစီကေစီဆရာတို့ကဝဒန်းဒီပြောဆိုကြကုန်၏ကေစီဆရာတွေပြောတာကတော့တဲ့စိတ်ဒီဝင်လေထွက်လေဒီကအလော့အလော့သိမ့်ဝိနုညနဲ့အဖြစ်တော့ရောက်ကြည့်သွားတဲ့အချိန်ခါမှာငါရဝင်လေထွက်လေတွေဟာရှိမှရှိသေးရဲ့လားမရှိဘဲမျိုးဖြစ်နေရောသလားဆက်ပြီးသူစမ်းစဉ်းရင်းနဲ့အချင်းညာကိုရောက်သွားတယ်အဲ့ဒီရောက်ချင်းသဘောမှစိတ်ကညစ်သွားတယ်ရောက်ချင်းသဘောမှစိတ်ကညစ်သွားတယ်ဆိုပြီးတော့ကေစီဆရာကြီးကတော့ပြောကြတယ်ပြီးတော့ဒီကေစီဆရာတော်တို့ရဲ့အလိုအတိုင်းပြောမယ်ဆိုလို့ရှိရင်တော့ဝင်လေတက်လေကိုရှုနေရကနေနောက်ဆုံးဝင်လေတက်လေကအလွန်တော်သိမ်ဝဲနှူးညံပြီးတော့နောက်ဆုံးအသိဉာဏ်နဲ့မှလုံးလုံးမထင်တော့ဘူးအဲ့ဒီမထင်တဲ့သဘာဝကိုဝင်လေထွက်လေမှစိတ်ကနစ်နေတယ်လို့ဒီလိုကေစီဆရာတော်တို့ကပြောခြင်းတယ်လို့ဒါကေစီဆရာတော်ဝါရနော်ဒါပြင်တဲ့သူ့ရဲ့အယူဆကတော့ဘာဝနာပလိနဘာတာဒုက္ခမှတရဘာဝပတ္တေတုအတ္တတပ္ပတာတေတုတထပရိဘာဂနိမိတ်တေဥပ္ပန္နပကတိအတ္တတပဋ္ဌာနာသိတံနိဝတ္တိဟောသူရဲ့အယူဆသူကပြောပြခொနကဒီဝင်လေထွက်လေမှစိတ်နစ်တယ်ဆိုတဲ့ဒီကလုံးရဲ့အဓိပ္ပာယ်ဟာဒီလိုမဟုတ်ပါဘူးတဲ့နော်ဘာပြောတယ်လို့မင်းဘာဝနာပလိနဘာဝနာရဲ့စွမ်းအားကြောင့်ဒုက္ခမတရဘာဝပတိတုအလွန်အလွန်သိမ့်ဝေလူညာနဲ့အဖြစ်တော့ရောက်ရှိပြီးသွားကြကုန်သောအတ္တတပဋ္ဌာတိတုအတ္တတပဋ္ဌာတို့၌တထတောအတ္တတပ္ပတ္တနဲ့ပရိဘာဂအနိမိတ်တပရိဘာဂနမိတိဥပ္ပန္နဖြစ်ပေါ်၍နာဂတိရှိသောပဂတိအတ္တတပ္ပတ္တောပဂတိဝိလေထွေလေကိုရှုနေရမှစိတ်တန်စိတ်တိညုဟုတ္တိနောက်တော့နိဝေသွားပေ၏ပဂတိအတ္တတပ္ပတ္တကိုရှုနေရမှစိတ်ကနောက်ကိုနစ်သွားတယ်နစ်သွားတဲ့ဆရာကဘာဖြစ်တယ်လို့မေးရင်ပရိဘာဂနမိတ်ကိုအာယုံမူသွားသည်ဟုလိုသောဆိုပြီးတော့ပြည်တော်ဖျားကြီးကတော့ဒီလိုဖတ်ချက်ချတယ်နော်ပဂတိအတ္တတပတ္တတအပေါ်မှာစိတ်ကမကတ်တော့ဘဲနဲ့ခொနကအမတန်ကြည်လင်တောက်ပအနေနဲ့ပရိဘကနမိတ်ဘက်ကိုအာယုံကစိတ်ကကြောင်းပြီးတော့ကတ်သွားပရိဘကနမိတ်အာယုံဘက်ကိုစိတ်ကကြောင်းပြီးကတ်သွားပဂတိအတ္တတပတ္တတကနိနစ်သွားတယ်နောက်ဆုတ်သွားတယ်ထင်လာတဲ့ပရိဘကနမိတ်အာနာပါနပရိဘကနမိတ်အပေါ်မှာစိတ်ကကြောင်းပြီးတော့ကတ်သွားတယ်ဒီလိုဆိုလိုပါတယ်သတိချင်းထားနော်နောက်တစ်ခုဥပ္ပခတံဆာတိဥပ္ပခသဘောမှာကောင်းစွာတည်သွားတဲ့ဆရာကဘာပြောလဲလို့မင်းဥပ္ပခတံဆာတိတိတသမေပရိဘာဂနိမိတ်တိဥပ္ပဇရာပနာပေတိသမတေမိဥပ္ပနေပုဏ္ဏဇာဏနိဘာတနာထံပြပါရဘာဝတော်ဣဇုပက္ခံဟောတိသာပနာယဥပ္ပခတတရာမိသတုပက္ခတိဝေတိတဖာဥပ္ပခတံဆာတိတိဥပ္ပခတံဆာတိဟုတိကတသမေပရိဘာဂနိမိတ်တိသောပရိဘာဂနမိတ်တိဥပ္ပန္နဖြစ်ပေါ်ခဲ့သည်ရှိသောဥပ္ပဇရာပနာပေတိဥပ္ပဇရာတမတိဥပ္ပဇရာပနာပေတိတမတိမိဥပ္ပဇရာတမတိအပနာတမတိဟုနှမျိုးပြသောတမတိတိဥပ္ပန္နဖြစ်ပေါ်ခဲ့သည်ရှိသောပုဏ္ဏနောက်ထာတဖန်ဇာဏနိဗ္ဗာတနသံသံဖြစ်ပေါ်လာရန်အလို့ဟာရပါရဘာဝတော်ကြောင့်ကြပါရဤမရှိခြင်းကြောင့်
Isu bekana ani anja lelu shujin ubekana badiyari hadi ki boye lawe I. Shujin de yogi di nana lima tina kisa kata ro. No? Bojan lo brahma runga kona ga. Ashe edo shure abengani ku bjoin bo. Ashe shure edo shure. Wile dhali ya ashe edo go shu ni aga nebira naso nami bola vi shujan. Jibon ya ro shujan bole. Shujan bola ya ga nebira naso When you tell me about my sister, a few young guys, she ain't a kid and not a malay, doing it during not malay. Pota, pota, honey, so we don't pota, pota, got it, so we many of you get it there. When you tell me, Peter, nearly for that thing, I got talent. Got a little thing, not that you, a few young guys, so few are going to be another dealing dog now. A long, long dealing dog, I love you, so that thing, I got a brief, I got no make it good of it. So brief, I got no make it, I don't you meet up.ภาวนาสิกะตนายตนายสติเนี่ยว่าสักกะบีท่านเองแกยินนอสงสังฆาติทิสะครับไอ้สังฆาติก็วุฒิวิสาระอัพเพปิติโชทุกข์อัพเพ咱国现在也是哎对，讲价偏歪了，没收费的。阿那班那不理发个，那么偏歪。我们那这个，阿你阿妈工作太辛苦，上阿里，包拉比，阿里包拉的阿他妈。你们也这个，阿那班那不理发个，那么路考出阿的，一年到半年的，你那么包嘛？讲价户，讲大户的，那啥没几多呗？你像太辛苦，上阿个呗，五百块路考的，一个阿片就没收益。Labanaya Ubeka Dadra Misa Dubeka di Wedi Dava Dadra Misa Dubeka Lukosu Adi Siddhi Ngazan Helonema Adjong Wini Dadra Misa Dadra Siddhi Vee No? Jongja Mu, Jongja Mu, Nauta Masi Vene Anjimya Sikgu Thare Son Ali Vee No? Wazeno Azani Nyingong Ni Kaade Yathago Mau Ni De Yathari Ni Lan Piong Yong Yaw De Achenkama Di Azani Nyingong Ni Ne Badalu Jongja Mu Masi Ro Vee Julius Adali Ganbido. Say Chanda, go Chanda, Jin. You'll be the light was the way. The Anabana Brivaga, Nami Madruda, and the Mari at his tight bobby, swing up. Anabana Galadi Lanzi Madruda and Songara. No? Now that Zani Yahoo and Kuria, don't jump with me, Mama Masido, and the Dinami Bowman, don't jump with, don't jump with, which is the Bowman as a good, you must have Tabby, then I started in Tanning and Son Ave.That is why I young had a go over at Nantadi to be a popular cover. No? That's all. The Ashe Mahodro Adomale, he came. Ari Ashe Ado Shuni, the Abaima Goga, Zama Sahimla, and him by the Ashe Ado Shuni, and got him to Azazon Dio, Teller, you know, I got to a body. Azazon Dio, Sabi, Joda Adola Metalogin, when I got Anna Bana, Willie Twelly, Yin the Day, Yin on Lithium.Legend, I don't know, they will be the Nazo machine. She might see why a landlord was Susan singing Dite, Tinity, Yabba. I didn't come my young in Bagara, Nene Babu to it. They shall also be the Nene Babi, don't be as I let you know. Be the body just like. Where are you, Nelly? Lombard. Where are you, Lombard? I don't think of yelling who kill me when you know. Tada, Liniama, Matinsa, Anabaga, Nagule, Tinsha, La also be the Majuzavan.ကျိုးစားလိုက်ရင်တော့ဉာဏ်သက်သွားပြီနော်အဲ့ဒီဝင်လေထက်လေလေးအပေါ်မှာမရှိရင်လည်းရှိတယ်လို့သာအာယုံယူပြီးတော့သာရှင်တယ်အဲ့ဒီလိုရှိရတာကနေပြီးတော့နောက်ဆုံးတဖြည်းဖြည်းနဲ့ဘာဝနာစိတ်ကတတိအကောင်လာပြီဆိုလို့ရှိရင်တော့ဝင်လေထွက်လေကြံထင်ရှားတယ်ထင်ရှားရင်တော့နမိတ်ကြောင့်စပြီးပေါ်ထပ်ပါတယ်ဒီပိုင်းကနော်အဲ့ဒီပေါ်လာတဲ့နမိတ်အပေါ်မှာဘာဝနာစိတ်ကိုညီဝတ်ဆိုတာကပ်ပြီ
ကျောင်းကိုယ်တိုင်စိတ်ကကတ်ထားလိုက်ပါဖြစ်လို့လဲနမိတ်ချောင်းပေါ်ပေါ်ချင်းသွားပြီးတော့ကျောင်းကြီးကကတ်လိုက်အဲ့နမိတ်ကကြောက်ကြောက်ခွန်တက်ကြောက်ကြောက်တက်တဲ့အဲ့ဒါကြောင့်ဒီနမိတ်မပြောက်အောင်ကဝင်လေထွက်လေကိုယ်တိုင်စိတ်ထဲမှာကြွတဲ့နာနဲ့ကျွတ်ကျွနေရတဲ့နောက်ဆုံးဘာဝနာစိတ်ကရင့်ကျက်လာလို့ရှိရင်တော့ဒီနမိတ်ချောင်းပေါ်ကိုကျောင်းကြီးတော့ဘာဝနာစိတ်ဒီလိုလိုက
ဖြစ်တယ်ဆိုတော့ဒီနေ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 ့
နေရာကတောက်ပြီးတော့ဒီနမိတ်ချောင်းလေးကိုကတ်နမိတ်ချောင်းပေါ်မှာသင်ကကတ်ထားပြီးတော့ကတ်ထားလိုက်လို့ချင်းဒီနမိတ်ချောင်းကမပြောက်တော့ဘူးဆိုလို့ချင်းတော့မိမိရဲ့ဘာဝနာသင်္ကာလည်းဒီနမိတ်ချောင်းပေါ်မှာခိုင်ခံပြီးကန့်သွားပြီဆိုရင်ဒီပြည့်နမိတ်ချောင်းလေးကြီးလာလိုက်ကြီးလာတဲ့အချိန်ကမှအာနာပါနပြိဖာကနမိတ်ပဲကုသွားပြီနော်ပြီးတော့ဒီကိုရောင်လို့နည်းနည်းညစ်ထက်တာနမိတ်မျိုးဖြစ်ခ
Yo yo yo, dalam leh tau babi, jilin lah babi ini, no. Beri bahagian demi perku dua babi, no. Okay. Ini hi nawa hi agari hi diga adada badada gaya ubadana dadi ubadana nyana. Gaya ubadana no dadi dadi ubadani siwa dadi sa. Gaya dadi ya dina nyana dina dan gaya ubadadi dina usadi gaya gaya ubadana dadi betana bawana di. Gaya ubadana dadi betana bawana mi bongi juga pentan, no. Pajalah. Ime hi nawai agai iswa kabi da goba gondo achiya abya doche. Oda kiboy dwaja gondo. Higa adada badada. Hi gondo wile twali do di. Dure wile twali male. Bungan dube. No? Hi gondo wile twali do di kayo kaya mi i. Dadi dadi di ubatana. To ayondo kayo di daya ka ubatana mi i. Wile twali di ka pa kole. Kaya. Dadi ga. Ubatana. Pasal lo le, wilayah itu le sura ayam, tu ayam di mana kan sensitif yang faham, no? Padahal malah bagai wilayah itu le, tu kan ini no, nama ini bola ro, nama ini, no? Oga beri gama nama ini, oga ha nama ini, beri faga nama ini. Jadi nama ini domio bagus, jauh miro. Tadi kan, kat faham, kami tini le, no? Jadi tadi tadi di ubatana, tu anak mana ayam, tu kaya di daya ga ubatana mi. Nuba dana afang dalele shudha to binya di ga nyana nyami ii. Afang dalele shudha de nyanga jinyan. Ayro di afang dalele shudha de nyani jinyan mire sura. Yichane bada biro. Mahali ga siya roga shenha bat no. Nuba dana nyana di tamatha wadena nimaita da nuba dana. Uiba dana wadena adada badade dani dinsa kaya rubandi. Sayyidhan-tan-lam-yau-da-dam-e-sa-arubani-wa-ho-ta-pe-ta-wa Nama-ru-pa-ta-nu-pa-ta-na-sa-nyana Tata-yata-wa-bu-yata-bu-ta-wa-bho-to Ilu-pen-har Vido-di-me-maha-di-ga-bhatama-dwe Samya-na-do-ya-na-se-ma-pun-har Pandala-le-su-ta-da-bhinyaga Nyam-yire-so-bhi-ro-ta-gra-sa-ti-bri-ta-mi-ta-me-bari-ro-ji-ga-bjo-ta-ro Kari-go-pandala-le-su-ta-le-lo-me-bo-mulo-gula Donir. Hari mah, anu badala nyana di, abhandala le sudah to, binyari nyami i hudiga. Dhamata wadena dhamata ji aswamsi ni baitata. Anabana namai go, anu badana apama antata sujendi. Anu badana apama antata sudah nyani. Nyanyan surah banyan lelo me, dhamata bhainga bjoye no. Anabana namai go, apama antata sujendi nyama. Hari nyani, Ari anak bana nama itu, bapa anda dah tahu yang tinggi dek. Binyari, nyamire lo sulur dek. Lo binyane nyanggar adu dua bahagian, no? Lama dah bayi ane dek, gua bivio ye. Anak bana nama itu, bapa anda dah tahu yang tinggi dek. Binyari, nyamire, nu badan nyamire, no? Ayo dek, lama dah bayi mana nama itu, guna gajol sini, no? Yo yo din, nama itu jauh, mabogeh mara, yo yo. Anak wanita itu leh sebenarnya, nama ibu, no? Tapi wanita itu leh nama ibu ni mira, no? Jadi nama ibu jom bola bisro cina, beri gama nama ibu, oga nama ibu, beri baga nama ibu. Ini nama ibu dia. Ini nama ibu dia. Bapa ada dah, siu ni dia, binya aku baru korai, niu badan niya lo korai, sama tapai. Wih badan apa yang jaro? Di anak bana sama tapai, belu aku wih badan apa yang bana? Niu badan niya lo korai. Wih badan apa deh? Nau wih badan aja. Asal apa yang ada dah, pada desa. Adada badada yodhiyadho gholakao. Tani deyensa to adada badada ye. Miya pshete. Tani deyensa kayaan. Ruban to adada badada do ye. Miya kaya amiya de yodhiyadho gholakao. Adada badada deyensa adada badada yodhiyadho di lakao. Tani deyensa kayaan to adada badada ye. Miya pshete.
รูปกายะดีละกอรูปังยุคนี้อันตันตปัตตะตะวินิเนถั่วลิหาแลยุคเวกันนิปิสกายะโทอัตตันตปัตตะตะยะมีหยาผิดเดรูปกายะก็แลยุคเวအဲဒီတော့အတ္တတပတ္တကယုတ်ဆိုတာကဘာယုတ်လဲလို့မေးတော့ဒီထက်မှလည်းရှိတတ်တဲ့ယောဂီတွေရှိကြပါတယ်နော်ဝင်လေထွက်လေကိုဖမ်းပြီးဒါလိဘဆက်လိုက်ရင်ပရမတ္ထသစ္စာဘက်ကဆက်လိုက်တော့အလုံးပဲဖြစ်လေအမုံလေးဒီအမုံလေးတက်ခွဲလို့ချင်းညကပြောကြတဲ့အတိုင်းတမုံတဖုံမှာပထဝီအာဘောဒီဇောဘာရောအစိအနတ်ယတဩဇာသဘောတရား၈ခုအတန်လေးနဲ့ပေါင်းလိုက်တော့၉ခုစိတ်ကြောင့်ဖြစ်ဒါကအတ္တတပတ္တကယုတ်တရားတဏိသင်္ဆာကံယထောအတ္တတပတ္တရဲ့တရဲ့မိယာဖြစ်တဲ့ယုတ်တရားကြီးအဲ့ဒီယုတ်တရားတွေကဘာစရာကတော့ဟောဦးဇင်းတို့မဟာပတ္တိဌာနအတုဒ္ဒအထကရာမြတ်မှာအတိအကျဖွင့်ထားပါတယ်နော်ကရဇကာယလို့ဖွင့်ထားဘာကိုကရဇကာယခေါ်ရဲဆိုတာကိုလည်းထိုတုဒ္ဒကရှင်းထားပါတယ်နော်အဲ့ဒီရှင်းရင်းချက်ကလေးနဲ့တွဲပြီးပြောမှသဘောပေါက်မယ်နော်ဒီတော့အဲ့ဒီရှင်းရင်းချက်ကမူလပန္နတာအထက်ကရာဆောမျက်နှာ150နဲ့350လေးမှာပါပါတယ်နော်ပြီးတော့တတပန္နဣမေတံဒီကံဝအတ္တတံဒေါဒီကံအတ္တတမိတိပသနာတိပြရလပတ္တမယကသင်္ခရံပတ္တသိတမိတိသိခတိတိဧဝံဗုဒ္ဓနာအတ္တတပတ္တနာဝတိနာသိခတောအတ္တတပတ္တနိမိတေသတ္တရိသနာနိဥပ္ပိသန္တိခொနကဘုရားဟောတော်မူတဲ့အတဲအရှင်ရဲ့အတူရဲ့အစအလဲဆုံးရဲ့ညင်းအောင်ကျင့်လိုက်နော်လေးချက်အာနာပါနပထမစရုပ်ကကိုကျင့်လိုက်အခြေသိအောင်ကျင့်တယ်ဝင်လေထွက်လေမှာအခြေကိုသိအောင်ကျင့်တယ်အတူကိုသိအောင်ကျင့်တယ်အစလည်းဆုံးသိအောင်ကျင့်တယ်နောက်ဆုံးဒီဝင်လေထွက်လေငိမ့်တော့အောင်ကျင့်တယ်အချင်းချင်းတိမ့်ပွဲလူညံပြီးတော့နောက်ဆုံးဝင်လေထွက်လေချုပ်တော့အောင်ကျင့်တယ်သရုတ်တာကပေါက်တော့အဲ့လိုကျင့်လိုက်တဲ့အချိန်ကမှအတ္တတပတ္တတာနိမိတ်တေသတ္တရိသဏ္ဍာနိဥပ္ပိသန္တိအတ္တတပတ္တတာဝင်လေထွက်လေနမိတ်ကိုအာယုံယူပြီးတော့ဇန်လေးမျိုးပေါ်လာတယ်ပထမဇန်ဒုတိယဇန်တတိယဇန်သရုတ်တာကပေါ်လာပြီတဲ့အချိန်ကမှထိုယောဂီသူတော်ကောင်းကဝိပဿနာကုတော့မယ်ဆိုရင်ဘာလုပ်ရလဲ။သောဇန္နဟုတ်တိတောဝအတ္တတပတ္တတိဝပရိက္ခဏတိဇန္နင်္ဂာနိဝါ။သောထိုယောဂီပုဂ္ဂိုလ်သည်ဇန္နဇမ္မဟုတ်တိတောဝထား၍အတ္တတပတ္တတိဝဝင်လေထွက်လေတို့ကိုမူလီပရိက္ခဏတိသိသိဤ။ဇန္နင်္ဂာနိဝါဇန္နင်္ဂာတို့ကိုမူလီပရိက္ခဏတိသိသိဤ။ဝင်လေထွက်လေဆိုတဲ့ယုတ်တရားတွေကိုလည်းသိသိတယ်ဇန္နင်္ဂာတွေကိုလည်းသိသိတယ်။အဲဒီတော့ဝင်လေထွက်လေကနေစသိသိတဲ့ပုဂ္ဂိုလ်ကတော့အတ္တတပတ္တတကာမိကပုဂ္ဂိုလ်ခေါ်တယ်။ဇန်အင်္ဂါတွေကနေစပြီးတော့သိသိတဲ့ပုဂ္ဂိုလ်ကတော့ဇာနာကာမိကပုဂ္ဂိုလ်လို့ခေါ်တယ်နော်။အတ္တတပတ္တတကာမိကပုဂ္ဂိုလ်ဇာနာကာမိကပုဂ္ဂိုလ်နှစ်မျိုးရှိ။ဒီတော့ဇန်ရပြီတဲ့အချိန်ခါမှာဝိပဿနာကုတော့မယ်ဆိုလို့ချင်းအတ္တတပတ္တတယုတ်တရားကစသိသိတဲ့ပုဂ္ဂိုလ်ကိုအတ္တတပတ္တတကာမိကပုဂ္ဂိုလ်ဇန်ငါလို့ခေါ်ဆိုအပ်တဲ့နံတရားတွေကနေစပြီးတော့သိသိတဲ့ပုဂ္ဂိုလ်ကိုဒါနကာမိကပုဂ္ဂိုလ်ဒီလိုနှစ်မျိုးခေါ်တယ်နော်အဲ့ဒါလေးမှတ်ထားတန်ထာအတ္တတပတ္တတကာမိကောဣမေအတ္တတပတ္တတဂိဏေတိတဟုထောဣတိတာဟောခဏကတန်နေတင်းစာကံယံဆိုတာနဲ့ဖတ်တယ်နော်တန်ထာထောနှစ်မျိုးတော်တဲ့အတ္တတပတ္တတကာမိကောအတ္တတပတ္တတကာမိကပုဂ္ဂိုလ်သည်ဣမေအတ္တတပတ္တတဤအတ္တတပတ္တတတို့သည်ဂိဉ္စေတိတအဘေကိုမှီ၍ဖြစ်ပေါ်နေကြကုန်သနည်းဣတိဤသောဥပပရိက္ခန္တောသုဇံစင်ញလတ်သောဝုထုံနိတိတဝုထုံဝုထုယောကောနိတိတမှီ၍ဖြစ်ပေါ်နေကြလေကုန်၏ဣတိဤသောဇန္နတိတိရှိလာလေ၏ဤအတ္တတပတ္တတဝင်လေထွက်လေဒီဟာဘာ၄ကုန်များအမှီပြုတ်ပြီးတော့ဖြစ်ပေါ်နေရသလဲလို့သုဇံစင်ញကြည့်ရစင်ကြင်ကြည့်လိုက်တဲ့အချိန်ခါမှာဝဋ်ထုယုံတရားတွေကိုပြီးကြပြီးဖြစ်ပေါ်နေတာကိုသွားတွေ့ဝဋ်ထုဆိုတာကဘာလဲဝဋ်ထုနာမကရဇကာယောဝဋ်ထုနာမဝဋ်ထုမြည်ဒီကကရဇကာယောကရဇကာယတိဝဋ်ထုဝဋ်ထုဆိုတာကကရဇကာယကိုပြောတာပါကရဇကာယဆိုတာကလည်းဘာလဲကရဇကာယောနာမသတ္တရိမဟာဗုဒ္ဓနိဥပါဒရူပိသတိအိဝံရူပံပရိက္ခဏာတိဟောကရဇကာယောနမကရဇကာယမိတိကသတ္တရိမဟာဗုဒ္ဓานိမဟာဗုဒ္ဓလေးပါတို့၎င်းဥပါဒါရူပင်္စဥပါဒါယုတ်မဟာဗုဒ္ဓလေးပါကိုပြီးတွဲ၍ဖြစ်ပေါ်နေတဲ့ဥပါဒါယုတ်ကို၎င်းဣတိအေဝံဤသို့ဖြင့်ရူပံယုတ်တရားကိုပြိက္ခဏာတိညာဖြင့်ပိုင်းခြားယူ၏ဝတ္တိစီဤဟောပထမတော့ဝင်လေထွက်လေကိုသိသိတာပဲနောက်တော့ဝင်လေထွက်လေဘာကိုပြီးရတယ်လို့လှမ်းကြည့်လိုက်တဲ့အခါကျတော့ဝုဒ္ဓယုတ်တွေကိုပြီးတယ်ဝုဒ္ဓဆိုတာဘာလဲလို့တစ်ဆင့်တည်းကြည့်လိုက်တော့ကရဇကာယကိုပြီးနေတာပဲဒီကရဇကာယဆိုတာကဘာလဲလို့ကြည့်လိုက်တော့ဘုဒ္ဓယုတ်ဥပါဒယုတ်ဘုဒ္ဓယုတ်ကဓာတ်ကြီးလေးပါ
ဥပါဒယုတ်ခရကတတိလေးပါးကိုပြီးတွဲပြီးဖြစ်ပေါ်နေတဲ့24မျိုးသောယုတ်ယုတ်28ပါးပြောတာပဲနော်အဲ့ဒီယုတ်28ပါးကိုမှီပြီးတော့မှဒီဝင်လေထွက်လေလေးကဖြစ်နေတာပါလို့မြင်အောင်ရှုရမယ်ရှုလိုက်တဲ့အခါဒီယုတ်28ပါးကိုသိသိတတ်တဲ့ဉာဏ်ကရူပပရိက္ခာဉာဏ်အဲ့ဒါကိုယောဂီကသိသိရတယ်ပြီးတော့ပြီးတည်ထတာကအာနာပါနနော်အာနာပါနမှာသုဒ္ဓါဇံပေါက်ပြီးတော့ဝိပဿနာကိုတဲ့အချိန်ခါကျတော့မှအာနာပါနကိုအခြေခံပြီးတော့လက်လေထယုတ်28ပါးသိသိပြီအင်းဒီမိရင်ကိစ္စပြီးရောလားမဟုတ်သေးဘူးဖြစ်เสียရမယ်တတောတရားရမဏိဖတ်တာပြစမကိနာမတိဧဝနာမရူပံပြိစ္ဆေတဝါတရားထိုနာမတရားရမဏိထိုယုတ်တရားလေးအာယုံရှိကြကုန်သောဝါယုတ်တရားကိုအာယုံပြည့်ရဖြစ်ပေါ်နေကြကုန်သောဖတ်တာပြစမကိဖတ်တာပြစမကတရားတို့ကိုနမတိနန္တရာဟု၍ဧဝံဤသို့လျင်နာမရူပနာနိယောကပရိကိတဝဉာဏ်ဖြင့်ပိုင်းခြားယူ၍ဝါသိစီ၍ယုတ်တရားတွေကိုအာယုံယူပြီးဖြစ်ပေါ်နေတဲ့ဖတ်တပိစမကတရားဖတ်တလည်း၅ခုမြောက်ရှိတဲ့တရားဖတ်တဝေဒနာတင်ညာစေရနာဝိညာဉ်ပေါ့သို့တော့ဒါကဗရဏာနိပဲနော်ဝေဒနာကဝေဒနာခန္ဓာမင်းညာကတင်ညာခန္ဓာဖတ်တနဲ့စေရနာကစေရနာကသင်္ခါရခန္ဓာအတိစိတ်ကဝိညာဉ်နဲ့ခန္ဓာယုတ်တရားတွေကရုပ်ပဲခန္ဓာပေါင်းလိုက်တော့ခန္ဓာ၅ပါးပဲအဲ့ဒီခန္ဓာ၅ပါးထဲမှာဖတ်တာနဲ့စေရနာသင်္ခါရခန္ဓာစည်းဝင်ဖြစ်တဲ့ဖတ်တာနဲ့စေရနာကိုယူလိုက်ရင်ဉာဏ်နေတဲ့သင်္ခါရခန္ဓာစည်းဝင်စေတသိက်တွေကိုလည်းအလုံးတင်းကျုံပြီးရွတ်ရပါတယ်ဘာကြောင့်လဲစေရနာပဓာဏတ္တသင်္ခါရခန္ဓာစည်းဝင်စေတသိက်တွေထဲမှာစေရနာကပြတ်ထန်းနေတယ်ပြတ်ထန်းတဲ့အတွက်ကြောင့်ဘုရားရှင်ကိုရတော်တိုင်ကဝိဘင်းပါဠိတော်ကြီးမှာသုတ်တန္တဗာဒနိယအနည်းအဖြစ်ပရမတ္ထဒတ္တရီကိုခွဲခြားခန္ဓာနည်းအပြင်ခွဲခြားဝိပါဒနဲ့အပိုင်းမှာဒါနဲ့ငကရဲခန္ဓာရောက်လာတဲ့အချိန်ခါမှာစေရနာတလုံးကုန်သာဗရဏာထပ်ပြီးတော့ဝိပါဒသွားတော်မူတဲ့ထုံရှိတယ်။အဲ့ဒီထုံကိုထောက်ထားပြီးတော့အထက်ကရဆရာတော်များကလည်းဖတ်တာပြစမကတရားဆိုပြီးနာမည်တက်ပြီးခေါ်လို့အောင်ပြေးလိုက်တာပဲနော်။စေရနာကိုပြောလိုက်ရင်စေရနာနဲ့အတူစိတ်တခဏအတူစိတ်တခဏတခုအတွင်းမှာရှင်တွဲပြီးဖြစ်ပေါ်သွားတဲ့ကြံနေတဲ့စေတသိက်သံပြုတ်ကြတဲ့ကိုလည်းသိကြုံပြီးတော့အကုန်လုံးရည်တွေ့ယူရပါတယ်နော်။ကဲ။ဒါကြောင့်ဤတေထရကတော့အာနာပါနပဲ။အာနာပါနကိုပြည်တရာကနေပြီးတော့နောက်ဆုံးအာနာပါနခေါ်တဲ့ဒီဝင်လေတွေ့လေဒီဘာဖြစ်ဖြစ်တယ်လို့လှမ်းပြီးကြည့်လိုက်တဲ့အခါမှာယုတ်တဲ့28ပါးသိသိမိပြီ။ဒါတော့ဒီယုတ်တဲ့28ပါးသိသိရတော့ဘာလို့လဲ။ယုတ်ကလကိရိမြင်ဖို့လိုပါတယ်နော်။ဘာဖြစ်လို့လဲ။ယုတ်28ပါးထဲမှာအမတ္တယောဂီတွေအကျွတ်ခက်တဲ့ယုတ်၃ခုရှိတယ်။ယောဂီတိုင်းလောလောကုတ်ခက်အဲ့ဒါကဘာယုတ်တွေလဲ။ဘာဝယုတ်ကဲဇီဝိတရဲ့ဩဇာရဲ့။အဲ့ဒီဩဇာဆိုတဲ့ယုတ်ဒီကလကဓမ္မခွဲနိုင်ရင်ဘယ်လိုမှသဘောမပေါက်။ဘာဝယုတ်ယုတ်ကလကမမြင်မှုယုတ်ကလဓမ္မခွဲတတ်ဘူးဘယ်လိုမှဒီဘာဝယုတ်ကိုမရှုတတ်ဘူး။ဘာဖြစ်လို့လဲ။အကယ်၍မြတ်ဗုဒ္ဓအဘိဓမ္မာမတင်ဘူးလို့ဥစဉ်တရားလောက်တာနားဘူးမဆိုရင်ဒီယောဂီသူတော်ကောင်းကလက်ခံဖို့သိမလို့ဘုရားတို့ဗုဒ္ဓအဘိဓမ္မာလာတဲ့ဘာဝယုတ်ကအများနားလည်နေတဲ့ဘာဝယုတ်နဲ့မတူဘူးယောက်ျားမျက်နှာနဲ့မိန်းမမျက်နှာမတူဘူးယောက်ျားလက်နဲ့မိန်းမလက်မတူဘူးယောက်ျားခြေထောက်နဲ့မိန်းမခြေထောက်မတူဘူးယောက်ျားကိုယ်နဲ့မိန်းမကိုယ်မတူဘူးဘာဖြစ်လို့ဒီဘာဝယုတ်ကဒါကယောက်ျားပဲလို့သိအောင်ခွဲခြားပြတယ်ဒါကမိန်းမပဲလို့သိအောင်ပဒပြရအဲ့ဒီဘာဝယုတ်ဒီဗုဒ္ဓအဘိဓမ္မာနိယ6ဌာနလုံးမှာရှိရလုံးမှာလည်းရှိတယ်နားမှာလည်းရှိတယ်နှာခေါင်းမှာလည်းရှိတယ်ကြာမှာလည်းရှိတယ်ကိုယ်မှာလည်းရှိတယ်6ဌာနလုံးအကုန်လုံးရှိတယ်အဲ့ဒီ6ဌာနလုံးမှာဒီဘာဝယုတ်ကသင်္ချာရှိနေတဲ့အတွက်အဲ့ဒီဘာဝယုတ်ကိုဟုတ်တိုင်းမှာဆိုမျက်စိမှာရှိတဲ့ဘာဝယုတ်ဘယ်လို့ရှုမလဲလို့မင်းညင်တော့အဖြေကတော့လွယ်လွယ်ပဲသမာဓိတရားမျိုးယုတ်ကလတည်းမြောင်းကြည့်ညလုံးမှာဒလေးပါဆက်အဲ့ယုတ်ကလတည်းပေါ်လာတဲ့အချိန်ခါမှာအဲ့ဒီယုတ်ကလတည်းကိုဓာခွဲပါဒါပဲပြောနော်ဓာခွဲနှိုင်းရင်အဲ့ဒီဘာဝယုတ်ကိုကြာလွတ်ပြုတ်ရလုံးယုတ်ကလလည်းမမြင်ဘူးသေးဘူးယုတ်ကလလည်းဓမ္မခွဲတတ်သေးဘူးဘာဝယုတ်ကိုဘယ်လုံးမှရှုလို့မရပါဘူးနော်ဒါကြောင့်သလိုရင်းလေးကတော့ဒီနေရာမှာယုတ်28ပါးရှုရမယ်အကွက်ဆိုင်လာတဲ့အခါကျတော့ယုတ်28ပါးရှုရင်းဒီယုတ်ကလကိုမြင်ရင်ယုတ်ကလဓာခွဲရင်းနဲ့သက်ဆိုင်နေတယ်လို့သလိုရင်းဖြစ်ပါတယ်နော်ပြီးတော့ယုတ်28ပါးပြီးသွားပြီးတော့ယုတ်တရားတွေကိုအာယုံယူပြီးဖြစ်ပေါ်တဲ့ဉာဏ်တရားကိုတခါပြောင်းပြီးရှုရပြီးတော့ယုတ်တရားတွေကိုအာယုံအနေနဲ့ခွဲရမ်းချလိုက်တော့အရှင်ယူပါယုံအတန်တထာယုံအနံ့ခန္ဓာယုံယတရတယုံအတွေ့ဖုထဘယုံဓမ္မသဘော
ဓမ္မယုံဆိုပြီးတော့ယုတ်တရားတွေကိုခွဲရင်ချလိုက်ရင်အာယုံဘယ်နှမျိုးရလဲ6မျိုးယူပါယုံကိုအာယုံပြီးဖြစ်ပေါ်တဲ့နန္တရားတွေကိုတစ်ခါပြန်ကြည့်လိုက်တော့နန္တရားတွေကိုသိကြည့်တဲ့အပိုင်းမှာအာရဏဒွါရအလိုက်သိကြည့်ရမယ်လို့ဝိတ္တတိမအထက်ကရကလည်းအတိအကျညွှန်ကြားထားတယ်သမောအထက်ကရများကလည်းဖွင့်ဆိုထားပါတယ်ဒီတော့အာရဏဒွါရအစရာကတော့ယခုဒွါရသောတဒွါရကန္တဒွါရဇိဝဒွါရကာယဒွါရမနောဒွါရဒီဒွါရတွေကိုအာရဏဒွါရခေါ်တယ်ကာယဒွါရဝစီဒွါရမနောဒွါရဒီဒွါရကိုတော့ကမ္မဒွါရလို့ခေါ်ပါတယ်ကမ္မဒွါရအနေနဲ့မသိသေးပဲအာရဏဒွါရဤအဖြစ်သာလေနတ်တရားတွေကိုသိသိပါဘာကြောင့်လဲအနာကုလရောစက်ချုပ်ထွေးခြင်းကင်းဘယ်ဒွါရမှာဖြစ်ပေါ်တဲ့နတ်တရားတွေကိုတော့ငါသိသိပြီးပြီမေဒွါရမှာဖြစ်ပေါ်တဲ့နန္တရားတွေကိုငါမသိသိရသေးဘူးဆိုတော့ယောဂီကကိုယ့်ဟာကိုယ်ရှင်းရှင်းလင်းလင်းပိုင်းခြားမှတ်သားလို့ရတယ်။ဒါကြောင့်အရဏဒွါရအလိုက်သိသိရမယ်ဆိုတော့သက္ကုဒွါရဝိတိစတဲ့ဝိတိစိတ်အစဉ်အတိုင်းသိသိရမယ်လို့ဆိုလိုပါတယ်။ဆိုလိုတော့ယူပါယုံကအာယုံယူပြီးတော့ဖြစ်ပေါ်တဲ့ဝိတိတွေကဘာဝိတိကြီးလဲ။သက္ကုဒွါရဝိတိကြီးတယ်။ယူပါယုံကဆက်လက်အာယုံယူနေတဲ့သုဒ္ဓမနောဒရဏုဟုတကမနောဒွါရဝိတိတို့သုဒ္ဓမနောဒွါရဝိတိတို့လည်းရှိကြတယ်။ချုံပြလိုက်ရင်တော့သက္ကုဒွါရဝိတိနဲ့မနောဒွါရဝိတိတွေပေါ့နော်။အလားတူပဲအတန်တတ္တယံကိုအာယုံယူပြီးဖြစ်ပေါ်နေတဲ့သောတဒွါရဝိတိမနောဒွါရဝိတိအနဂန္ဓယံကိုအာယုံယူပြီးဖြစ်ပေါ်နေတဲ့ဂန္ဓဒွါရဝိတိမနောဒွါရဝိတိရတ္တယံကိုအာယုံယူပြီးဖြစ်ပေါ်နေတဲ့ဇိဝဒွါရဝိတိမနောဒွါရဝိတိဘုဒ္ဓဘာယံကိုအာယုံယူပြီးဖြစ်ပေါ်နေတဲ့ဘာဒွါရဝိတိမနောဒွါရဝိတိဓမ္မသဘောအမြင်ရတဲ့ဓမ္မယုံယုတ်တရားစုတွေကိုအာယုံယူပြီးဖြစ်ပေါ်နေတဲ့မနောထောရဝိတိအဲ့ဒီဝိရိစိတ်အစဉ်တိုင်းဉာဏ်တရားတွေကိုသိကြရတော့အဲ့ဒီဝိရိစိတ်တိုင်းစိတ်တိုင်းစိတ်ကြခဏတိုင်းစိတ်ကြခဏတိုင်းမှာသတ္တဝေဒနာတင်ညာစေရနာဝိညာဉ်ခေါ်တဲ့ဖတ်တာပိစမကတရားတွေပါတယ်အဲ့ဒီဖတ်တာပိစမကတရားဥဆောင်နေတဲ့ဒီဉာဏ်တရားတွေကိုနှမ်းပြီးကိုယ်စီအောင်စိတ်ကြခဏတိုင်းမှာသိကြည့်ပါလို့ဒီလိုဆုလုပ်ပါတယ်နော်ပြီးတော့အဲ့ဒီလိုသိကြည့်ပြီးရင်တော့ဘာလုပ်ရမလဲရှင်းတင်ပြရမယ်လုပ်ငန်းခွင်ကတသိမ့်ပြီးတသိမ့်သွားတယ်။ဘာဖြစ်လဲ?တတောတရားရမဏိဖတ်တပစ္စမကိနာမတိဧဝနာမရူပံပရိကိတဝါ။တတပစ္စယံပရိယေတင်တော့အဝိဇ္ဇာတိပရိစ္ဆသမုပ္ပါဒံဒိဋ္ဌဝါ။ဟော၊ရပါပြီ။တရောထုံနာမတရားရမဏိထိုယုတ်တရားလျင်အာယုံရှိကြကုန်သောဖတ်တပစ္စမကိဖတ်တလျင်ငါကုမြောက်ရှိတဲ့ဖတ်တပစ္စမကတရားတို့ကိုနာမတိနန္တရာဟု၍ဧဝံဤသို့လျင်နာမရူပနဲ့နှင့်ယောဂောပရိကိတဝါညာဖြင့်ပိုင်းခြားယူပြီးပေတတ္တထောနံယုတ်ဤပြည့်စင်ရအကြောင်းတရားကိုပြည့်ရင်တင်တော်ရှာခွေခဲ့သည်ရှိသောအဝိဇ္ဇာတိပရိစ္ဆာသမုပ္ပါဒအဝိဇ္ဇာစာရှိတဲ့ပရိစ္ဆာသမုပ္ပါဒဘောတရားကိုတိတော်ဝါညာဖြင့်တွေ့မြင်သည်ဖြစ်၏ဟောတသိတက်လိုက်တော့အဝိဇ္ဇာစာရဲ့အကြောင်းတရားတွေပရိစ္ဆာသမုပ္ပါဒဘောတရားတွေမြင်မယ်ဝိဇ္ဇာတနာဥပဒံသင်္ခါရကံစားတဲ့အကြောင်းတရားတွေဖြစ်စားဖြစ်ခြင်းကြောင့်ဝိညာဉ်နဲ့ယောသတ္တရဏဖတ်တာဝိညာဉ်ခေါ်တဲ့အကျိုးတရားတွေဖြစ်စားဖြစ်ဒါကတော့ပစ္စမန်းနည်းနဲ့ပြောတာပထမနည်းနဲ့ပြောရင်အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ဝိညာဉ်ကြောင့်နာယုတ်ဖြစ်တယ်စသဖြင့်ဒီကြောင့်ကျိုးဆက်နေပုံပရိစ္ဆသဘုပ္ပသဘောတရားတွေကိုဘယ်လိုသွားတွေ့လဲဒိဋ္ဌဝါဉာဏ်နဲ့သွားမြင်တယ်မြင်လိုက်တဲ့အချိန်ကျတော့မှပစ္စယပစ္စယပန္နာဓမ္မမတ္တမေဝေဒအညောတတ္တဝါပုဂ္ဂလဝါနတ္ထိတိဥဒိဏကင်ခောသပစ္စယနမရူပေတိလက္ခဏံအာရောပိတဝဝိပါဒနာဟောတင်တော့အနုကမေနအရဟတံပါဖို့နာတိဣဒံဧကတဘိက္ခုနောယာဝအရဟတနိယနာမုခံတတ္တထိုနတရားယုတ်တရားရှိပင်စီအကြောင်းတရားကိုပြည့်ရင်တော့ရှားခွေခတိရှိသောအဝိဇ္ဇာတိပရိစ္ဆသမုပ္ပါဒအဝိဇ္ဇာအစရှိတဲ့ကြောင့်ကျောသပရိစ္ဆသမုပ္ပါဒသဘောတရားကိုတေတဝတွင်မြင်ရသည်ဖြစ်၏ဣဒံဤဒီကပစ္စယပိစ္ဆုပ္ပန္နဓမ္မမတ္တအမေဝအကြောင်းတရားနှင့်အကျိုးတရားဓမ္မသဘောဖြတ်တလင်းသည်ဤညောအကြောင်းတရားအကျိုးတရားမှအခြားတော်ဘသောတတဝံတတဝတိလကောပုဂ္ဂလောဘပုဂ္ဂိုလ်တိလကောနတ္ထိတိမရှိဟု၍ဝိဒိနာကင်ခောသို့လောသို့လောတွင်တော်ယုံမှချင်းဝိသကိစ္စတရားကိုကြွလာလွန်မြောက်သည်ဖြစ်၏လပ္ပိစီယနာမရူပေအကြောင်းတရားနှင့်တကွာသောနံယုတ်နံတရားယုတ်တရားတို့ကိုနယုတ်တဲ့ကောကဝိပဿနာရှိရမှာပေါ့ကုနော်အကြောင်းတရားတွေကိုပဲတက်ရှုဖို့အတွက်သဗ္ဗေဇာနာမရူပေအကြောင်းတရားနှင့်တကွာသောနံတရားယုတ်တရားတို့ကိုတိလက္ခဏံလက္ခဏာရဲ့သုံးသံသောအာရောပိတဝါတင်၍ဝိပဿနာဝိပဿနာဉာဏ်ကိုဟောတင်တော်တို့ကအောင်ကြိုးစားအထောက်ခဲ့သည်ရှိသောဝိပဿနာဟောတင်တော်ဝိပဿနာဉာဏ်ဒီကိုတို့ကအောင်ကြိုးစားပြီးတော့ဘယ်လို
အထုထာကိုဒုက္ခအောင်ကျူးသာအထုထာတဲ့လူမြင်တော့ရံကြီးစီရူပံအတ္တဒိဋ္ဌာနာကတ္တပိဿုပ္ပန္နာဒီအာဒိနာနိဟိနဟောဒီလိုဖွင့်ထားတယ်နော်အတိအနာကပိဿုပ္ပန္အစကြည့်ကြည့်တစ္ဆေတမျိုးသောအတ္တအဖြစ်ဒီနေ့ကခန္ဓာငါးပါးတို့ကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတာတင်ပြီးဒုနေကြီးရှုပွားခဲ့ရင်ဝိပဿနာဉာဏ်နဲ့တို့လာမယ်ဖွင့်လာမယ်ညာလာမယ်အဲဒီလိုဒုက္ခအောင်ကျူးသာပါကျူ
We bought the Yazin and then sell it, Yoga Adurai, and that who bought Yoga. Ida Idiga Igada, Viguna, Yanadava, a book. Yawa Arahada, Aradapo, die on Niana, Mukan, and Rafa, from your John Lambidi. Anabana, Lansing, and the video. Aradapo, Mara was near Dukama, from your John Kitten, Naha Dilame, Jota, Dila, and Dila, and Dila, and Patama, through that, that he bought. ဒုဒ္ဒဇာအစီပောက်ပြီးတော့အခါကျတော့မှဘဒ္ဓမယင်းသမားဇန်သမားတွေကိုအခြေခံပြီးတော့အတ္တတပဒ္ဒတယုတ်တရားကိုသိကြည့်တယ်သိကြည့်ပြီးတဲ့အခါဒီအတ္တတပဒ္ဒတယုတ်တရားတွေကဘာကိုဖြစ်နေတယ်လို့သိကြည့်ကြည့်လိုက်တော့ဘူရိယဥပါဒဝုထုကိုဖြစ်နေတဲ့ဝုထုစရကဘာလဲကရဇကာယကရဇကာယစရကဘာလဲလို့သိကြည့်ကြည့်လိုက်တော့ဘူရိယဥပါဒယုတ်တွေပဲဒီဘူရိယဥပါဒယုတ်တွေကိုသိကြည့်လိုက်သိကြည့်ပြီးတော့
ာပြိဿသမှုပါသဘောတရားဒီကိုညာနဲ့မြင်တယ်။မြင်တဲ့အချိန်ကကြတော့မှယောဂီတော်ကောင်းကအကြောင်းတရားနေနဲ့ကဒီယုတ်တရားဒီနံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုပါလေ။အဲဒီလိုရှုလိုက်ရင်တော့ဝိပဿနာဉာဏ်တွေကိုတိုးပေါင်းအောင်လည်းလုပ်နိုင်မယ်။ဝိပဿနာဉာဏ်စဉ်အတိုင်းအစဉ်အတိုင်းရှုပါသုံးတာကမယ်ဆိုရင်အရဟတဖို့ပေါ့ရောက်သွားမယ်။သံသရာဝဆင်းဒုက္ခမှာလွတ်မြောက်သွားမယ်လို့ဒီလိုဖွင့်ထားတယ်နော်။ဒီနေရာကတော့အနာပါနာလေးပဲနော်နောက်ပိုင်းကျတော့ဝိပဿနာကုလိုက်ပြီဆိုတော့ယုတ်ဒီနာနဲ့အလုံးစုံမသွားဘူးလားစုံသွားတယ်အကြောင်းတရားအကျိုးတရားအကြောင်းကျိုးဆက်ပြိဿမှုပါသဘောတရားဒီလည်းစုံမသွားဘူးလားစုံသွားတယ်အဲ့ဒီအစဉ်အထိကြိုးစားရမှာဒါအနာပါနာလမ်းကနေအရတဖို့ပေါ့ပါခြင်းနော်နောက်တနည်းကတော့ကဲပြောလက်စက်နဲ့ချက်ပြောမယ်ဆိုရင်ဒါကအတ္တတပတ္တကမ္မိကပုဂ္ဂိုလ်အတ္တတပတ္တဝင်လေထွက်လေကနေစပြီးတော့ဝိပဿနာကုတဲ့ပုဂ္ဂိုလ်အတွက်နိုင်ငံကနေစပြီးတော့ဝိပဿနာကုတဲ့ပုဂ္ဂိုလ်အတွက်ကြတော့ဈာနကမ္မိကပုဂ္ဂိုလ်ခေါ်တယ်။အဲ့ဒီပုဂ္ဂိုလ်ကဘယ်လိုသွားမလဲ။ဈာနကမ္မိကောပိဣမာနိဇာနေကနိပိဉ္စတိဓာနိဝုထုံနိတိတာနိဝုထုနာမကရဇကာယောတိဇာနေကနိနာမကရဇကာယောရူပန္တိနာမရူပဝဝတပိတဝါ။ဟောလာပြီ။ဈာနကမ္မိကောပိဈာနကမ္မိကပုဂ္ဂိုလ်ဒီလည်းပဲဣမာနိနိုင်ငံကနေစတည်ရှိတဲ့ပုဂ္ဂိုလ်သူကယုတ်ကနေမစားဘူးနိုင်ငံကြီးစတယ်နော်။ဤမဏိဇန်ငါနိဤဇန်အင်္ဂါတို့ဒီကဇန်အင်္ဂါလို့ပြောလိုက်ရင်ဇန်အင်္ဂါနဲ့ရှင်တွဲနေတဲ့ဇန်နတံပြုတ်တာဓမ္မလို့ခေါ်ဆိုအပ်တဲ့သစ္စာတည်းလေအလုံးပါတယ်လို့ဖတ်ပါနော်ဤမဏိဇန်ငါနိဤဇန်အင်္ဂါတို့ဒီကဝဇန်အင်္ဂါနဲ့ဇန်နတံပြုတ်တရားတို့ဒီကဒိဋ္ဌိဒါနိအဘေကိုမှီ၍ဖြစ်ပေါ်နေကြကုန်သည်ဣတိဤသောဥပပိခန္တော်ဉာဏ်ပညာမျက်စိဖြင့်သိသခြင်းခြင်းကတိရှိသောဝဋ္ထုံဝဋ္ထုယောဂဏိတိဒါနိမြည်ရဖြစ်ပေါ်နေကြကုန်၏ဟုဇာနန္တိတိရှိ၍လာလေ၏ဒီဇာအင်္ဂါနှင့်ဇာနိရှင်နေတဲ့ဇာနတံမြုပ်တဓမ္မလို့ခေါ်ဆိုအပ်တဲ့နန္တရားတွေဘာမျိုးဖြစ်ဖြစ်နေကြလို့လှမ်းပြီးစဉ်းစားဆင်ခြင်ကြည့်ကြည့်လိုက်တဲ့အချိန်ကမှဝဋ္ထုယောဂဖြစ်ပြီးဖြစ်နေတာသွားတွေ့ဝဋ္ထုယောဂဆိုတာကလည်းလာပြီဝဋ္ထုနာမကရဇကာယောဝဋ္ထုဝဋ္ထုဆိုတာကကရဇကာယကိုပြောတာဣတိဤသောဣတိဤသောလျင်ဇာနင်္ဂကရဇကာယသာကပါလေခုနကရှင်းပြီးပြီဘူတယဥပဒါယနော်အဲဒါဘူတယဥပဒါယလို့ခေါ်ဆိုအပ်တဲ့ကရဇကာယမိယဝုထုယတို့ကိုဖြီးပြီးဖြစ်နေတာသွားပြီးတော့ဇာနင်္ဂဤနာမကရဇကာယရူပံဇာနင်္ဂရိကနန္တရားကရဇကာယခေါ်တဲ့ယုတ်ကြီးကယုတ်တရားဣတိနာမရူပဝဝထုပိတဝဣတိဤသောလျင်နာမရူပနန္တိယောကဝဝထုပိတဝပိုင်းသမှတ်သား၍ယုံနာပိုင်းချမှတ်ရအောင်ပိုင်းချမှတ်သပြီးတော့မလုပ်နဲ့သတ္တထောနယုတ်ဤပစ္စယအကြောင်းတရားကိုပြိယေတင်တော့ရှားဖွေခက်တင်ရှိသောအဝိဇ္ဇာတိပစ္စယအကာရအဝိဇ္ဇာအစရှိတဲ့အကြောင်းကျိုးစပရိစ္ဆသမုပ္ပါသဘောတရားကိုဒီသဝဉာဏ်ဖြင့်တွေ့မြင်သည်ဖြစ်ပေပစ္စယအကာရလို့လည်းသုံးတယ်ပရိစ္ဆသမုပ္ပါလို့လည်းသုံးတယ်အတူတူပဲနော်တွေ့မြင်သည်ဖြစ်ပေပစ္စယပစ္စယဘာနာဓမ္မမတ္တာမေဝေတံအညောတတဝပုဂ္ဂလောဝနတိတိဝိတေနအကင်ခောသဗ္ဗေစီနာမရူပတိလက္ခဏအာရုပ္ပေတဝဝိပဒနာဟောတိတောအနုကမေနအရထံပါဘုနာတိ
Ida egada beguna yawa aradani anamukhan. Talado na yo ibisya jangya gobe yedin do chafwe gati chito. Oweza di bisya gara oweza asa chile jangyo se prisa tamukha dvodhya gote dva nyasin dvini ni chive. Ida idiga bisya bisya bana dama mada mewa ajangya ni ajodhya fya dalendi. Inyo ajangdeya ajodhya ma achadabhato tato vata dvati lakao. Boglava Bogodi Lago Nati Machi Huye. We did not can call Dola Dola to Dojo Majink in Hadiago Jola Lomyogi Pivi. La Vizia Navarube, John Diani de Guado, Nandia Jodia Dogo. Ilan Canan, Lakanaye, Don Dando. Arabi Dova, Dinwe. We badana, we badana Yango, Wooden Dodova, on Joda Atoka Dito. Anogame na we badana nyanze abhi rada rada kodo babu nadi ya yoshi nangbe ii. Ida iriga igada vikuno yahanda daba apu. Yawa rada rada kodai ondo niyana mukhanda rama tamyojo niyana nanzimbe ii. Ida gale kona gata gane madhubu na madhubu. Tuga nangha sa tingi. Nangani sa dinji lelo, zangani zani shindi le, zana namjo ta tamari, dinji bivi soin, di nandiyari bafi fit lelo, namji ta khachiya. Jira de chingha jara, udhu lo khore, karaza gaya, amiyya nire, buriya uba da yodhu ko fit, patwe. Pero, buriya uba da yodhu ka, yodhiya, zangani zani shindi le, sushri de deka, nandiyya, arima yonan naba khwero. Yonan ni khwe bivi soin, jan nire, bagini ka, tinkhara amiyya de, diyari le, chubaya khai, no? Aida, cuba boleh di nabi di ada dapat apa yang bapa balik memperhatikan, cuma lupa apa yang khotbah, no? Ido, hari yaudah nanti kau bila cingka mati yaudah nanti hari baca fit leh sura, jangan dia kau jadi jadi cakupnya, cakup bila kau jangan jauh sebelah satu lupa dua hari kau, ada ina kau bisu makalah dua malu mak, kau sebi ni misalnya akhajar oba. Ajaun dia ni ajaun dia sahaja sih deh. Ajaun dia deh. Abu alam sih deh. Yang jami mabu kota dua luna. Jemaah suram masih bu. Julo dah deh. Panjang dah deh. Abu kota suram masih bu. Abu julo kah deh. Panjang kah deh. Abu kota dua suram masih bu. Ajaun dia asu abu. Ajaun dia asu abu. Yang sih deh. Julo adi ni. Dan sih tuar. Eh kajar apa sih leh? Dola jemaah ni dah. Wujud kita jadi ko. Jola luna kuar eh. Belu luna. Adik kasih kita huma huba mana? Macam yang kami yang siyalah. Hari baru jangan siya dulu. Tuhga panjen lomian cedulah. Macam panjen mana baru lomian cedulah dalam sahijin. Dolar tuhdo niat nanti ada di mana alam kena. Nau naga malam sih malam macam bula sahijin tuhdo niat nanti ada kena. Ibu suka malam hari kerja jinsa sih ni lah huma huba malam sahijin tuhdo niat nanti ada kena. No? Yo macam ni saya coba. Ini Yomanya disebut khabari di nama Kenwar. Kenwar yang tinggal jauh mah, faham tak? Adjaun dia ni dekwa, dia dia nanya dekwa. Nizi dekwa, nanda lekna itu nanda. Tapi tuan ni hubad nanti kita. Hubad nanya ni kon dua orang juga ada kita. Hubad nanya ni ada yang kita ada dua orang ya orang yang baru. Jaga. Anak bana lama yang ada dua apa? Ada dua orang orang nanda usia dekwa macam yang jangan langsir deh. So kita lo cinta, no? Ayo, hari ini lagi ayah. Kudengar anak bana lengan kau ini, ini dia dah raga apa le? Anak bana kau ni terlibat. Hari ini dia agak lewi bal nak gula biso ni aja, tapi hamba yudia tinggi le. Tomo nadiya tinggi. Hari yudia nadiya tinggi biso, jauh dia jauh, jauh dia ni lewat, jauh nanggo, lakna itu dah tinggi tu nih hubat nak cua. Ini dia raga anak bana yudia mami melu, nampak jauh nara nadiya riba jauh mencua ora. Cuare, ini dega ni ka, yoga ini dah le aduan jauh, adi lo bawa na lengan ya ko, kaya nu badan adi betan, tapi dah dulu kau ni lah, no? Adi orang ni ko, ni ni nak jangan siapa, mana? Kena ka, nu badan ni ana tapi lo mahal dia pun dah le, pun ni ko, ni le jejin lo yoga, jika siapa kalau tuha tu, kau seram hoba u, atagraji pun dah pun ni dah balu, ini jejin lo, atagraji yang kau bija ni, no? Okay. Anubha dana nyana di tamadha wadena ni maitata anubha dana. Anubha dana. Shunni de jinyan di nyan lo gyoraka. Tamadha bhaima sula chena anabana namai go chure nyan di. Chure jinyan di anubha dana nyan.
Vibhadana Vanjara. Vibhadana Vadena Adada Bada De Dani Desa Ganya Rubandi. Vibhadana Vanjara. Willy Twilly Yodhya. So Willy Twilly Miyabjide Ruba Ganya Lukore Yodhya. Erariga Yod. Say Danda Navyo Dada Mesa Arubandi. Say Nini Jindir Sisrivigiga. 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 Aruba Nandiya. Wawa Tabetava. Any Yodhya Nandiya Digo. The Lonzi Dilonzi Nyanya Bunch of Mataya. Madabira Kajaroba. The Lonzi Dilonzi Bunch of Mataya is the Bekam of Madalu Yam. Yogala Nagala Dakwilu Dakwil name of Madalu Yaraba. Yogala Lemimibu, Nagala Lemimibu, Yogala Le Damoquetabu, Nagala Le Damoquetabu, Peluma Bunch of Madalu. Bunch of Madabiroma, Bakile. Namarubada Anubada Naza Anyana Namarubada Nani Yoga Anubada Naza Apamadada Chubwa Yenida Jinyadi Leve Nyana Nyami Patilule Tata Yata Buddha Wa Bodo Tata Dho Nanyo Yata Buddha Wa Bodo Hoda Yuman Zwa Twin Fokti Nire Adra Jodhi Tata Nani Yoga Apamadada Chuhire Nyani Patimule Nani Yoga Apamadada Chuhire Jinyadi We bought Navaima, and you bought Nanyano Kore. No? Taja, no, you of my up, no? Eddie and Chad Legara, Anabana, Lungangwema, a ye a gizom, but you got it to set the cook. You know, Anabana was Sulu Jay, Anabana Langin, Chagong, Chudapuro, Lunire. You know, Anabana Jurago Viajinga, and you bought another difference in a but he do me hotter, man. You got the student, Lungangwe Hodra. ဟုတ်ဟုတ်ဤတဲ့ထရကယုတ်ကိုဤတဲ့ပြီးရှုဒါကြောင့်ကာနုပါဒနာမှုခေနယုတ်ရားကိုအုံးမှုပြီးယုတ်ဒီနန္ဒီကိုတင်းစီအကြောင်းတရားချဖွေပြီးအကြောင်းတရားနှင့်တော့ဒီယုတ်နန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်းပြီးသူနေနည်းဝိပါဒနာရှုခဲ့ရင်ထိုလုံငန်းကိုဖောက်ခေါ်လေကာနုပါဒနာတိကံပွားတယ်လို့ခေါ်ရအလားတူပဲဝေဒနာကိုဥဒေပြီးတော့ဝေဒနာကိုအုံးမှုရ နန္ဒယယုတ်တရားဒီကိုသိသိပြီးအကြောင်းတရားချဖွေလေအကြောင်းတရားနေတဲ့ကွာဒီယုတ်တရားနန္ဒယတိကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တည်ပြီးတွင်ဉ္ဇီဝိပါဒနာရှုခဲ့ရင်ဝေဒနာဒုက္ခနာတိပံကိုပွားတယ်လို့ခေါ်ရတယ်အသိစိတ်ကိုဥဒေပြီးတော့အသိစိတ်ကိုအဝုမှုရနန္ဒယတိကိုသိသိပြီးယုတ်တရားတိကိုဆက်လက်သိသိနယုတ်တိကိုသိသိပြီးတဲ့အချိန်ခါမှာအကြောင်းတရားချဖွေပြီးအကြောင်းတရားနေတဲ့ကွာထိုနန
ကိုဥဒေပြီးတော့နတ်ရတွေကိုသိပြီးထို့နောက်ယုတ်ရတွေကိုဆက်လက်သိပြီးနတ်ရုပ်ကိုသိပြီးတဲ့အချိန်ခါမှာအကြောင်းတရားတွေကိုတစင့်တဲ့ရှားခွေပြီးအကြောင်းတရားတွေတကွထိုနတ်ရုပ်တို့ကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတဏှိဝိပဿနာရှုခဲ့ရင်ဓမ္မနုဘန္နာပြိတံကိုပွားနေတယ်လို့ဒီလိုခေါ်ရတယ်။တနည်းအားဖြင့်ခုရောက်ခဲ့တဲ့ကာယဝေဒနာစိတ်ဓမ္မခေါ်တဲ့အနုဘန္နာ၄ပါး၌ဝါမြအထုရတဲ့တရားတွေကိုလှမ်းကြည့်လိုက်ရင်ယုတ်နေတာနှစ်ပါးဒီယုတ်နေတဲ့နေကို၅ပုံပုံလိုက်တော့ခန္ဓာ၅ပါးခန္ဓာ၅ပါးနည်းနဲ့ဝိပဿနာရှုခဲ့ရင်လည်းဓမ္မနုဘန္နာယုတ်နေတဲ့နေကို၁၂ပုံပုံပြီးဝိပဿနာရှုရင်အာရဏာနိအာရဏာနိနဲ့ဝိပဿနာရှုခဲ့ရင်လည်းဓမ္မနုဘန္နာတိသံဖြစ်တဲ့သစ္စာ၄ပါးနိသစ္စာ၄ပါးနိကြတဲ့ဒုက္ခသစ္စာနဲ့သမုဒယသစ္စာကဝိပဿနာရဲ့အကျုပ်ကအာယောဝိပဿနာရဲ့အကျုပ်ကအာယောဖြစ်တဲ့ဒီဒုက္ခသစ္စာတရားသမုဒယသစ္စာတရားတွေကိုသိသိပြီးတော့ဝိပဿနာရှုခဲ့ရင်ဓမ္မနုဘန္နာတိသံကိုပွားနေတယ်လို့ခေါ်ပါတယ်နော်ဒါကြောင့်တတိပဌံ၄ပါးဆိုတာကအာနာပါနတစ်ခုကိုကြည်တယ်ပြီးဘောလိုက်ခံတယ်တတိပဌံ၄ပါးနောက်ပိုင်းကျတော့မဆုံးဘူးလားဆုံးတယ်ဘာဖြစ်လို့ဆုံးလဲဆုံးအောင်ဘောလို့ဆုံးတာပါအလကအာနာပါနလေးဝင်လေထွက်လေလေးထိုင်ကြည့်အောင်နဲ့တက်တက်ဆုံးလာတာမျိုးမဟုတ်ဘူးနော်လုပ်ငန်းခွင်ကိုတစ်ဆင့်ပြစ်တစ်ဆင့်သွားလို့တတိပဌံ၄ပါးစုံကြည့်သွားတာတက်တော့မြတ်စွာဘုရားနောက်ပိုင်းမှာတတိပဌံ၄ပါးဘောဒီကြီးကြောင်းခေါ်လိုက်နော်ကဲဒီပိုင်းလေးကိုနည်းနည်းလေးစကားပြန်ပြီးတော့ဆက်ဆံကြရအောင်နော်နည်းနည်းဒီတည်လာခဲ့တာကဘာပြည်တည်လာခဲ့တာလဲဤမေဟိနဝဟိအာဂရဟိဒီကအတ္တတပတ္တတကာယောဥပါဌာနံတတိအနုပါဒနာညာနံကာယောဥပါဌာနံနောတတိတတိဥပါဌာနိစီဝတတိသဒါယတတိယဒိနာညာနိနတံကာယံအနုပါဒတိဒိနာဟုသတိကာယေကာယနုပါဒနာတတိပ္ပဏဘာဝနာတိကာယနုပါဒနာတတိပ္ပဏဘာဝနာမြည်တဲ့အာနဘနနံကိုခုပရိနာမိရမဲ့ပါဠိတော်ကရှင်းနေတာနော်ရှင်းနေတဲ့အခါကျတော့အဲ့ဒီရှင်းလင်းချက်ကိုနားလည်ရအတွက်ခေါင်းကအကျဉ်းချက်ပြီးတော့ပြောနေရနော်ကြံဖတ်ပြမယ်
อิเมหินวายอาการิหิอีสวากะปิเตโกမျိုးသောအချင်းအရာအပြတို့ဖြင့်ဘုဒ္ဓဖြစ်ပေါ်၍လာကြကုန်သောဤကံအတ္တတပဒတာစီသောအချင်းအားဖြင့်စီသောအချင်းအရာရှိကြကုန်သောဝိလေထွက်လေတို့သည်ကာယောကာယမိဤစီနေတဲ့တူရမလည်းပုံစံတူပဲနော်စီနေတဲ့တူနေတဲ့ဝိလေထွက်လေတွေကပါလေ ဒါကြီးတော့အချင်းအရာကျိုးတော့အချင်းအဖြစ်ဖြစ်ပေါ်နေတဲ့ဝိလေထွက်လေတွေကဒါကသတိသတိသိဥပါဒနာထောအာယုံတို့ကပ်၍တည်တားရတာဥပါဒနာဖြစ်၏အာယုံဆိုတာကနှစ်မျိုးပေါ့သမထပိုင်းမှာသမထနမိတ်အာယုံဝိပါဒနာပိုင်းမှာတော့ဝိပါဒနာညာရဲ့အကျုပ်ကအာယုံဖြစ်တဲ့အကြောင်းတရားနေတဲ့ကွာတော့ယုံနာအကြောင်းတရားနေတဲ့ကွာတော့ယုံနာနေကိုလွယ်လွယ်ပြောတော့သင်္ခါရတရားဟုတ်နော်သင်္ခါရအာယုံကဲ အဲ့ဒီအာယုန်၌ကောင်းစွာကပ်ပြီးတည်တဲ့အတွက်သတိကဥပ္ပထာဏမြည်တယ်။အနုပါဒနာအဖန်တလဲလဲရှုတတ်သောပညာတိကညာဏညာမြည်၏။သမထပိုင်းမှာသမထနမိတ်ဝိပဒနာပိုင်းမှာအကြောင်းကြားနေတဲ့ကွာဉာဏ်ရုပ်။အဲ့ဒီဉာဏ်ရုပ်ဆိုတဲ့အာယုန်၄ကိုအပ္ပမအထက်တက်ရှုတတ်တဲ့ပညာတိအနုပါဒနာဉာဏ်နော်။ကာယအာယုန်ဖြစ်သောကာယတိဥပ္ပထာဏတတိကပ်၍တရားဖြစ်သောကြောင့်ဥပ္ပထာဏမြည်၏။ ကာယကလည်းတကဥပ္ပထာဏပြီးတယ်။တတိကကပ်၍တည်တတ်လို့ဥပ္ပထာဏပြီးတယ်။ကာယကြတော့ကပ်၍တည်အပ်လို့ဥပ္ပထာဏပြီးတယ်။တတိကကပ်ပြီးတရားအာယုံဖြစ်လို့လည်းဥပ္ပထာဏကိုခေါ်တယ်နော်။ဒါတော့တည်တတ်တဲ့တရားတည်အပ်တဲ့တရားနော်။ကာယခေါ်တဲ့ခုနကရူပကာယနမကာယနော်။ဒီမှာဟိုပထမကြည်တဲ့ဥဒေထရကရူပကာယ။ရူပကာယဆိုတာက ယုတ်တရားအပေါင်းနာမကာယသရကနန္တရားအပေါင်းဥဒ္ဒတိရှုလိုက်တာကရူပကာယနော်ယုတ်တရားကိုဥဒ္ဒတိရှုလိုက်တဲ့အတ္တတပတ္တတကိုဥဒ္ဒတိရှုလိုက်တဲ့အတ္တတပတ္တတိရူပကာယအုပ်စုတယ်မှာပါတယ်နော်ရူပကာယကိုဥဒ္ဒတိရှုလိုက်ရကနေနောက်ပိုင်းနမကာယကိုပဲရောပြီးသိကြည့်ရပါကြောက်အပရောအာတိတောဝရူပေ အဘိနိဝေဒတဝဘုဒ္ဓရူပိသဥပါဒရူပိသပရိသေတိတဝအနိစ္စတိတောဘုအဘိနိဝေဒတဝဘုဒ္ဓရူပိသပရိသေတိတဝအနိစ္စတိတောပတ္တတိဟောအထသဏိသံဃာသမေနအညာ97မှာဖွင့်ထားတယ်။အပရောအထတဝသောယောဂဝစရာပုဂ္ဂိုလ်တိအာတိတောဝရေဥအထုခါသ၌ပင်လျေရူပေယုတ်ကမထ၌အဘိနိဝေဒတိစရွေနှလုံးသွင်းရှုပွားဤဝိပဒနာကုတဲ့အခြင်းကမှာစနှလုံးသွင်းတာကိုအဘိနိဝေဒတိလို့ခေါ်တယ်။ယုတ်တိနန္တိသိသိတဲ့နမရူပပရိသေတညာ ဝိပဿနာဉာဏ်ရဲ့ရှေ့အဖို့နဲ့ပြည့်တင်ပြည့်တဲ့ဉာဏ်ရုပ်သိသိမှုလုံငန်းရက်ကိုအပိနိဝိဒါလို့ခေါ်ပါတယ်။အပိနိဝိဒတဝါနှလုံးသွင်းရှုပွားပြီးွေဘူတာရူပင်စာဘူတယောက်ကိုလကောက်ဥပါဒရူပင်စာဥပါဒယုတ်ကိုလကောက်ပရိသေရင်တေတဝါတလုံးစီတလုံးစီဉာဏ်ဖြင့်ပိုင်းခြားွေအနိစ္စတိတောအနိစ္စသာသောအခြင်းအရာအဖြစ်ဝါအနိစ္စဒုက္ခအနတ္တအဖြစ်ပတ္တတိတိအောင်မြင်အောင်ရှုဤယောဂီသူတော်
ဒိဋ္ဌိပြီးတဲ့အချိန်ခါမှာဘူတိယဥပ္ပဒါပြီးတော့ယုတ်ကမ္မထံကိုနှလုံးသွင်းတယ်နှလုံးသွင်းပြီးတဲ့အချိန်ခါမှာဘူတိယဥပ္ပဒါယုတ်တွေကိုနှလုံးစီတစ်လုံးစီညာနဲ့ပိုက်ချပြီးတဲ့အခါမှာထိုယုံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာရှုယသမပဏ္ဏနာသုဒ္ဓဣဇ္ဇသုဒ္ဓရူပတ္တနာဗတ္တိနေဝဥထာဏဟောတိအရူပံပိဓာတဗမေဝယသမပဏ္ဏအခြင်းအကြောင်းကြောင့်ခာသုဒ္ဓရူပတ္တနာမတ္တိနေဝယုတ်တရားတသက်ကိုဝိပဿနာရှုနေယုံဖြဖြင့်သာလျှင်ဥထာဏဥထာဏအမိရတဲ့မညာတိဝါဥထာဏကာမိနေဝိပဿနာတိနဟောတိဗန္ဒီနေမှာမဖြစ်နိုင်တတမထောကြောင့်အရူပံပြီးနန္ဒရာကိုလည်းပဲတတဗအမေဝါရှိရမိသားလင်းသည်အရူပံပြီးနန္ဒရာကိုလည်းပဲတတဗအမေဝါရှိပွားရမိသားလင်းသည်ယုတ်ပြတ်တဲ့ရှုနေုံနဲ့တော့ဥထာဏကာမိနဝိပဒနာဉာဏ်မဲ့ဉာဏ်ဘယ်လိုမှမပေါ်နိုင်ဘူးမဲ့ဉာဏ်ဖွညာနိဗ္ဗာန်ဘယ်လိုမှမရဘူးမရတဲ့အတွက်နန္ဒရာကိုလည်းရှုရရှုတော့ဘယ်နန္ဒရာတွေကိုရှုရမလဲခဏကပြောခဲ့တဲ့အတိုင်းပဲပုံစံတူပဲတတမတာရူပံအာရမဏံခတဝါဝေဒနာတင်ညာတင်္ခါရဝိညာဉ်ဒိသအတုပံဣဒံအရူပံဒီပရိစ္ဆေန်တိတဝါအနိစ္စာတိတောပတ္တိတတမထောကြောင့်ဒါရူပံထောယုတ်တရားကိုအာရမဏံကတဝါအာယုံပြု၍ဥပ္ပန္နံဖြစ်ပေါ်၍လာတော့ဝေဒနာတင်ညာတင်္ခါရဝိညာဉ်ဒိသဝေဒနာတင်ညာတင်္ခါရဝိညာဉ်တရားစုကိုလည်းပဲ
ဒီတော့ဝါတလုံးစီတလုံးစီညာဖြင့်ပိုင်းချရွေးအနိစ္စဒီတော့အနိစ္စသာတော့အဖြစ်ဝါအနိစ္စဒုက္ခအနတ္တအဖြစ်ပတ္တိတိအောင်မြောင်ရှုဤဒီလိုရှင်းတယ်။နံပြတွေကိုပြောရှုရမယ်။ယုတ်တတ္တရှိနေအောင်နဲ့မညာဘယ်လိုမှမဆိုင်နိုင်တဲ့အတွက်နံကိုလည်းပြောပြီးတော့ဝိပဿနာရှုရမယ်။ရှုတဲ့အခါမှာဘယ်နံကိုရှုမလဲလို့မေးရင်ဤယုတ်တရားကိုအာယံယူပြီးဖြစ်ပေါ်နေတဲ့နံပြတွေကိုရှုပါ။ဒါပြောတာပေ
ဒီနေ့ကျွန်တော်တို့ကဘာကြောင့်ပြောင်းရတယ်ဆိုတာလေးကိုသဘောပေါက်သိကြလို့ပြောတယ်နော်ဒီတော့ဒီအထက်ကရာရဲ့အတ္တမှာချက်ကဘုရားဟောနေညီမညီမမလားလို့ဒီလိုသိကြတော့မတွေးနဲ့နော်ခဏခဏလည်းဟောနေပါတယ်သို့တော်လည်းသုတ်တန်တစ်ခုဟောနေတယ်သို့တန်နဲ့မှလည်း လုံးလင်းတဲ့အချက်ကလေးတွေကိုသုံးလင်းလင်းပါးစီခြင်းနဲ့အတွက်နာဘူးသမအင်းနဲ့ပြောရင်တော့နော်ဟောတန်ယုတ်ပါဠိတော်မလိုက်ရဏဝက်ကတန်ယုတ်ပါဠိတော်သာမဏေနဲ့၄၉တရား၅၀ပါပထမအပရိဇာရဏနာသုတ်တန်ဒုတိယအပရိဇာရဏသုတ်တန်ဆိုပြီးသုတ်တန်နှစ်မျိုးလာခဲ့ပါတယ်ထိုသုတ်တန်ဒီမှာဘုရားရှင်ကိုရိုတိုင်းကပဲလို့ဟောထားတယ်သဗ္ဗံဘိကဝေအနဗိဇာနာအပရိဇာနာအဝိရဇံအပဇဟံအဘဘောဒုက္ခခယာ
ဒီလိုပါဠိတော်ကြီးကိုရှင်းပြတော့ဘုရားရှင်ဗဒဟံဘာဘောဒုက္ခခရယာဘာပြောလဲအလုံးစုံသောယုတ်ဒီနန္ဒီကိုညာတပရိညာတိရဏပရိညာဘာဟနာပရိညာခေါ်တယ်ပရိညာပညာသုံးမျိုးပြပိဋကမတိခင်ဒုက္ခဘယ်လိုမှမကုန်ဘူးပရိညာပညာသုံးမျိုးပြပိဋကတိမှတန်နေဒုက္ခကုန်မယ်လို့ဘုရားကဟောထားတယ်အဲ့တွက်အဲဒါကလည်းဆရာတော်မြတ်ကလည်းယုတ်တဲ့ကျုပ်နဲ့လည်းမညာမဆိုင်နိုင်ဘူးနန္ဒတဲ့ကျုပ်ယုတ်
ဒီလိုဘုရားကလည်းယုံနာအလုံးကိုပရိညာပညာသုံးမျိုးဖြင့်ပိုင်ချမသိရင်ဒုက္ခမကုန်ဘူးလို့ဟောတယ်